Assalamu alaikum wa rahmatullahi wa barakatuh. Myanmar nangan do Myanmar nangan da a long chan ma chan da ja ba si. Yin chan da ja ba si. Di ni pagu ma atit pe sat twa de tu ye kaung ye bor di. Pi lo Myanmar ta nangan lo ma set le di set ana chin sa nak ko san chin mi lo set le chi de ni ja de tu ye kaung ye bor di. မြန်မာနိုင်ငံသူမြန်မာနိုင်ငံသားအားလုံးရဲ့တက်သည့်ပြက်သည့်ကိုကျွန်တော်ရင်ပတ်ထဲကကြီးမားစွာအသိပေးပါရစေ။အထူးဂုဏ်ယူလေးစားပါတယ်လို့ပြောချင်ပါတယ်။အခုကျွန်တော်တို့မြန်မာနိုင်ငံရဲ့တပိုင်းတစ်ချောက်မှာဆက်အာဏာရှင်တွေရဲ့ရန်တရားကိုကိုင်လှုပ်နိုင်မှုဆက်အာဏာရှင်တွေရဲ့ရန်တရားယူဖြိုးဖျက်ဖြစ်စေနိုင်မှုကတမိုင်းတစ်ချောက်မှာအကြီးဆုံးအောင်မြင်မှုကိုရနေတဲ့ ရှင်ကာလာဆိုတာကိုကျွန်တော်နဲ့မြန်မာနိုင်ငံသူမြန်မာနိုင်ငံသားအားလုံးအထူးသတိမူစင်ကျင်နိုင်မှုနိုင်ပါစေလို့ကျွန်တော်ဆန္ဒပြုပါတယ်။အယံအောင်မြင်လာတဲ့ပြီးဆိုတဲ့အယံအောင်မြင်နေပါပြီဆိုတာကိုကျွန်တော်နည်းနည်းလေးလူတွေမြင်အောင်ပြောချင်ပါတယ်။စစ်တပ်ကသူတို့အယံကြဆုံသွားပြီ Today media loga mara through chasong dware, kabau wara pianchi mule, through chasong dware, siwa yandiale through chasong dware, ocho yandiale through piaci dware, dineti ocho yam disan naimu, dineti nguiji malepa naimu, dineti throua, di throupaka piaci gene, train de gule, kabau, ma pia naimu. So a pepaka chasoni, and a throua, yanchi and yambido. မောင်မာတယ်မာနာရှိတယ်ပြီးတော့ဟိုညံကန်းတယ်အဲ့ဒီခါကျတော့မယူဝဲဆံပြီးတော့ဒီနေ့ထောက်အော်တဲ့ဇာတ်တွေကိုကြည့်စစ်တပ်ဘက်ကအော်တာဘာအော်လဲဆိုတော့လူသူတို့အနေနဲ့လူ9000လောက်ကိုတနာရီထဲမှာပြစ်တတ်နိုင်တယ်ဒါချင်းချောက်တာအရန်ကြောက်သွားပြီးတော့အရန်ကြောက်နေအတွက်သူတို့ချင်းချောက်တာအဲ့လိုပဲလူလူကြောက်သွားအောင်ဆိုပြီးလူတွေကိုအယောက်20 30 သူတို့မချုပ်နိုင်မတီးနိုင်ပြောလိုက်တာမင်းတို့ဒီလိုလုပ်ရင်ဒီလိုတတ်မယ်လို့သူတို့ချင်းချောက်တာတကယ်တော့အဲ့ဒီချင်းချောက်မှုရဲ့တံပြန်ဆိုင်အဖက်ကသူတို့ရဲ့ရင်ဘတ်ထဲကကြီးမားတဲ့အကြောက်တရားကိုဖော်ပြလိုက်ရှင်းဖြစ်တယ်ဒါကိုကျွန်တော်တို့ရှင်းနေနားလည်ဖို့လိုတယ်မကြောက်ဘူးဆိုသူတို့ဟဲဟဲနဲ့သူတို့လုပ်နေမှာပဲသူတို့အယမ်းကြောက်တယ်သူတို့ရဲ့အုပ်ချုပ်ရေးရန်တရားလည်းပြည့်စည်သွ
လူတို့ကတော့တက်နေရတဲ့အဲထဲမှာသူတို့မတက်ရဲတော့တဲ့လူတွေပေါ်လာတယ်ပြီးတော့သူတို့နိုင်ငံတကာကလည်းအတူပြည်တကယ်ဝင်တော့မယ်နိုင်ငံတကာတကယ်ဝင်တော့မယ်ဆိုတာတိုင်းမှုတွေအဆင့်လောက်ကတည်နေတဲ့ကောင်တွေတည်နေတယ်ဒါကြောင့်တိုင်းမှုတွေကလည်းပြေးပေါက်ချတယ်ကျွန်တော်တို့သတင်းတွေအသိကြရတယ်သူတို့ကတော့ခြေကိုလည်းဆုတ်လို့မရဘူးနောက်ကိုလည်းဆုတ်လို့မရဘူးသူတို့ဘယ်လိုပြေးရမလဲဆိုတဲ့အကွက်
ကျင်းလေးမိသားတယ်သူတို့နဲ့ဖက်ဆက်လုပ်ထားတဲ့လုပ်ငန်းတွေကိုသူတို့ဖြစ်စီတယ်ပိတ်တယ်ပြီးတော့ဂုံတိုက်တွေမိရှို့တယ်ဟိုဒီရက်ပိုင်းမှာပဲဘုတ်တန်းရွှေနဲ့ဒီဥဒိစာတို့ပိုင်ထားတဲ့အပိုင်သိမ်းထားတဲ့ဒီတနိုင်းဒေသမြေကနှစ်သိန်းကျော်လောက်ကိုလူလူတွေကပြန်ယူလိုက်တယ်တကယ်တော့အဲ့ဒါကိုသူတို့ကကြကုတ်ကြကဲခံပြီးတော့သူတို့ရဲ့ချစ်သမျှစစ်တပ်နဲ့အသေးခံပြီးကာကွယ်
yet the choke by Samuri was so not navy. Through chin is a twin also busy in a knock where let drop. Hello, lepo to a calave, eh? The pema through lemmers around, Ochia Lueti, Ochia Lugura, and you lemma jodo, through a pangama jodo. The Ochi Yabori will have no to eat hurry. Mino Loga, Yagua, Chagua, the Madagua, Lugua. Ya you. Garua nine, Garo, American Muyabu, Garo, Nanganaga Muyabu, Garo Nama, the Ochi, and Garo Nama, Rasha Chiri. သူတို့ကမြောက်ပေးပြီးတော့သူတို့ကိုယ်တိုင်ကပြေးဖို့အတွက်တေချာဟန်ပြင်းနေပြီလမ်းကြောင်းတွေဖောက်ထားပြီဆိုတာသိကြပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့တချို့ပြည်သူတွေကခံစားရတယ်ပေါ့နော်။အာမင်းတို့အမေရိကန်နဲ့ UN တွေကအပြောပဲကွာ။တကယ်ကူညီမှလည်းမဟုတ်ဘူးလို့ခံစားတယ်လို့မျိုး။သူတို့စစ်တပ်ထဲမှာလည်းပဲတရုတ်နဲ့ရုရှားတိုက်တိုက်ဆိုင်ဆိုင်ဆိုမကွယ်ဘူး။ဖြစ်ပြေးမှာနော်ဒါတွေက
Arab Israel Chow Yes Boy Mala Rujo Shigabi. Together America Israel Kunida Shema. Long through a Mahamed Pede Arab de Lena Yona or Yap Light, Racharu Wadua. Fabira. I might show Arab Nangania say so we rock. Minu that the low Massana was with Israel and Mahamilo and Nanganishi. And all I know this are made at Ludigo. Thru Pupa Niara. Thru Lam Yonjibu, Rachane, Tiodi, Drubaga, now Sondi, Jacoda Jacke, Gagua Bimas, Thru Luma Yonjibu. Pima Besa Thru did, and a Druga, Pibu Lanyo Chare and Ine, who Nezo Nepia to show we quare any Arimachi, said that the Alumala, Luregulena Chabara. Mean Yagi and Dua do Micho me. The chosen that I do are to Micho me, Pinochi, I will Tainaria lapide, Babid and Yabid, a chombiaba, people lonely, and all. Piduluji, the Pema, through a change out of it, through people, lampo, ya, boy, jumping to Ame, Yaka, Yakame. At that come, Pamido, O Dinia Majano, who will in a mid Yaka Name, General Pama Piduludu. A guy with me online, no, Budanchu, Pami, Le Camaro, Yamataban. Pajoloso, the Nangaloga Luri, Aloha Yeta Chinija. Camaro Neo Doga, let we yet the light, the Nangaloa, Camaro, Jinama Mo. Or Camaro, Pambido, Nanababa, Soma, Juchi Taba, the Nangalo, Yakuimbu, the Mida Yakan. Turo sing, are you Yodavi? Turoga, Yeta Kama. Suro, Turo de Tide, Quago Dide. And no so Nene, who Chandong got to a quidit, Atoa Piedalum, you through, no so Pier with a Pier Chowda. But out that me, but out two below me. Pagumioro, flying diaro, down the go, no, Galero, Chimona. Horoga, mana brosses, and I go, Chimodro, Chimona, could be to you. Tadro, a young jolly. A young jolly. Through Lena Chibiro, Pangoja, baby, the Pema, a chossy, a mia, a young Chima dobby, pitted bit. Lonely, lowly, lonely, young and anne, Tao General, Nale will look at day. Now the Kuga. Nanganaga and Inachi in Lebe Da Gu Pidua, you each had tatted, legitimate pit it. The Lodog goes a lady bono. Duama goes up you the CRPH school. Nanganaga, a team Mapumua, Timbo Mila, Semila, Lebe Mila. Tajon Lebe, the Kuratamaga, Longyoikosia, Arena, Aria Midini Barima, a team Mapubido, Sakapio Kaina. Dilo, Senya Wosura, Malebabu. Ima diamond at Kakeba. The Ascenti, Nangan the Gaga, the legendary Pedro, CRBH school, a team map you lare, Surago, Genoruga, Tajimara of Mimulo Tamame, at the Santa Babe, O Bono, the CRBH there, Lunga Music D, Sodoruga, you and Lunjoy causing Mazagabio Tuarama, Thro, da Imadachiju, Comai, Thro Zagago, Bolo Machibu, Thro Pio Nine, Piro Thro, Piapiata, Timbia Nine, that Tantaman type poema, Imadan Tiaude. ကြည်တွေကိုသူတို့ပြက်ခတ်နိုင်တယ်သူဘောလုံးစကားနဲ့ပြောရင်တော့အင်တာတီးရောက်တဲ့ဂိုးတွေကိုသူတို့သွင်းခတ်နိုင်တယ်ဒီအတွက်ကျွန်တော်တို့ကလည်းယူသသာနားလည်ပေးဖို့လိုတယ်ပွပွလေးလေးလေးထောက်ခံပေးဖို့လိုတယ်တကယ်တော့ရင်တကယ်တော့တယ်တကယ်ကောင်းရင်တကယ်ကောင်းလို့ဆိုတာထောက်ခံပေးဖို့လိုအပ်ပါတယ်သူတို့ဒီရတဲ့အခွင့်အရေးလုံးမှာရတယ်လို့သူတို့လုပ်ခတ်နိုင်တယ်အဲ့ဒီအကျိုးတရားတွေကြောင့်ဒီန
ကျွန်တော်တို့ကအရေးယူမှုတွေစတင်ရမယ်လို့ချင်းချင်းလင်းလင်းပြောလာတယ်တစ်ဖက်မှာလည်းပဲနော်ဝေးဆွီဒင်ဒိန်းမတ်ပြီးတော့ဒီဖင်လန်ပြီးတော့အိုက်စ်လန်အဲ့ဒီနိုင်ငံတွေကအတူပီဝင်မှုအတွက်တရားဝင်နိုင်ငံတွေနဲ့တရားဝင်ပြောလာဒါအင်မတန်ကြီးမားတဲ့အောင်မြင်မှုဖြစ်တယ် အဲ့တော့သူတို့ပြောပြီဆိုရင်အချိန်ကာလကနေ့ညဘယ်အချိန်ဆိုတော့မပြောနိုင်ဘူးကျွန်တော်ဟိုအနာသိစာပြောခဲ့တယ်ခင်ဗျားတို့ကိုဝင်ပြီးဆုံးပါမှာဘယ်အချိန်ဆိုတော့မပြောနိုင်ဘူးဆိုတာအခုအဆင့်ကနီးကပ်လာပါပြီအင်မတန်အင်မတန်နီးကပ်လာအဲ့တော့ကျွန်တော်တို့ပြည်သူလူထုရဲ့အောင်မြင်မှုကမ္ဘာဒီမိုကရေစီအတိုင်းအဝန်းကြီးကဒီမိုကရေစီကိုပြန်လဲ ပြန်လဲအစားပေးမယ်ဆိုတော့ဂရိစကားတွေဟာအလကားဖြစ်မသွားဘူးအင်မတန်အောင်မြင်မှုတွေကြီးမားလာတယ်အဲဒီလိုအောင်မြင်မှုတွေကြီးမားလာတဲ့အချိန်မှာကျွန်တော်တို့ကအောင်မြင်မှုများလေသတိထားလေထားလာရမယ့်အချက်တွေရှိတယ်အောင်မြင်မှုများရင်
လူတယောက်ကအောင်မြင်လာရင်လူအယောက်90လောက်ဝိုင်းပြီးသူ့ကိုရှိကျူးလာအဲ့တော့သူ့မှာလူ90နဲ့ဆက်ဆံရမယ်အဲ့ဒီ90ရဲ့ဒဏ်ကိုခံရမယ်မောင်မြင်ကရတယောက်မှမလာခဲ့ဘူးဒါပေမဲ့အောင်မြင်လာရင်လူများလာတယ်အဲ့တော့အဲ့ဒီလူဒဏ်ကိုခံရမယ်အဲ့တော့ကျွန်တော်တို့ကလေးရွာဖို့လိုတယ်ပန်းနှပ်ဖို့လိုတယ်တန်တမာနီးတွေနားလည်ဖို့လိုတယ်လူတွေဆက်ဆံတဲ့အခါမှာနောက်တစ်ခုကဒီလိုအောင်မြင်မှုအ
ဒီကောင်းတဲ့အကုန်ရက်သွားမှာဆိုတော့အလုံးလုံးနေရတဲ့နဒေါ်လာရနေတဲ့လူတွေလည်းပဲခံစားရပါတယ်ခံစားရပါတယ်တိတယ်နိုင်ငံတကာအတိုင်းအဝိုင်းကတိုးတော့အဲ့ဒီခံစားရတာကိုခဏလေးချိန်မဲ့ခံခိုင်းပြီးတော့တရမနှစ်သိန်းရပြီလူဘဝဝနေတဲ့အကောင်တွေကိုရိုက်ချင်လို့ဒါဒီဆန့်ချင်လို့တာအဲ့တော့ဒါမှဘာတွေကြည့်ရရိုက်လာနိုင်လဲဆိုတော့တကယ်လူသားတွေအလုံးလက်မဲ့ဖြစ်သွားနိုင်တယ်ကျွန်တော်တို့တွ
Saja Taujari, Saba. Kusaran Taba Saba. Dama Taidu Bidaji di Kakao Jisayare Chema. Kamaro online Boani Sada de U. Tumiari Gu. Who say no chip pissy, say Lodi Kamaro online one team Majuaban. Kua go Saba, do they did it? Kua the yellow Umos on Haro, Nadi by Sajima, Dejari, Saba. Time met Kamaro, I juare logo Maloban. Majonazo, the Paka be do a gala, gun navy. Arikama, Kamaria, Juajina, Kamaro, Doka be to one nine. Dajo, the Rijibo Lu Adi. Now the check out, chewing way, Yedana, Oza busy, cheated Ludi. Kamaro, Laya Lane, O Levima, Swajuri, Mai Swabiarade, Leso G, Lubiarade, Elo, losing me that Juan no name will shop. Majagi, Kamaro, Luya Kayaba Lime. Daria, first take to Dwabi. The Rijibo Lure, Kobagal. The gago see it, the gago juzare ludu, Kamaro juiva, muiva, sojaba, go nigo monomadin. Dime Kamaro machuaban, eight the cooler yejide, not the ridaulu, not the cooler, the lans or a kesa. Genaro Nene Genaro idiaca lama, the lane, chige. Piro Lungare docolare, the lane bare, a miai bare. Daleve a mandia. Todo lebe, the lamb mobene, changing ana lumune, the lamb lo tocha, I let me I chicken. Changing ana lumuno. Oh, poelima, ograbiabo, di poelima, babiabo, I lo, changing it, the lamb lo tocha, we are tapiaka daddy, me I chicken. Dajo, did the lamb so that case out, imadama, the rigi, tabiro, since our son piabulu. Aro, Ludiago gomoding, I was a good ten ya, and your me chido, bogo, timyaba. Kamaru ye yin lo le sait ni ne ma song phyat ba ni amon tia ri ne ma song phyat ba ni ko ko ga tu wo ma lo lo so le ma lo mon tia sait ni ne ma song phyat ba ni da a lo a ye ji de kaisa phit de naw de khu wa ko ni ya raw jano da CRPH de ya lu ji tiao ba no tu wa pyo de myo ba ma dharma khana yi lo myaw nae mi de ko la kae ba jao tia win cha lai de RFA ma pyo da so raw la lo lwe de la nyaw de a mya yi shi de Tami me, Mudu Mudari, Dodango Kanaimala, Tao in Sinaba. Dodanga, Jabu Gone, Kamaro Dobby Nayama say the jab. Angaro Daneve San Yala, Maro Dilove Ayala, Maro Chini Kaide, Maroman, Ulapesa Taimu Mushibu. Ailo, Kamiado ye, Muboma, Nigado Zayadi, Doma, Low Wat Ayaga no Sanima. Dodu Dodari Kamia, Neodine Tamio Sabido, Drua Neodine Besara. ကျွန်တော်ကိုယ်တိုင်လည်းစားခဲ့ရတယ်ဒေါက်ခိုးတုံးကသမီးနဲ့မှငရုတ်တီးရဲ့အချိုးမုတ်ရဲ့စားရဲ့သုံးမျိုးပဲရတယ်တရစ်တဲ့စားတာမဟုတ်လမ်းနဲ့ချစားအဲ့ဒါကိုခံရတဲ့အချိန်မှာမခံနိုင်တဲ့လူပေါ်ကြော့နေခဲ့ရတဲ့လူတွေကစိတ်သက်ကြလာအဲ့ဒီစိတ်သက်ကြဘူးကြောင့်သူတကယ်လာခဲ့တာဒီရွေချက်အမှန်နဲ့လာခဲ့တာသူဒီစစ်တပ်ကိုတော်လာမယ်ဆိုရွေချက်အမှန်နဲ့လာခဲ့တာဒါပေမဲ့တော်
ကျွန်တော်တို့အပြေးကာလနောက်ပိုင်းမှာမြက်ခင်းတက်တို့ကြာနေဆိုပြီးပေါ်သွားတယ်ဒီကောင်းတွေကပြန်တော့သူတို့ဟိုမှာထောင်မကြအောင်အရေးမခံရအောင်အထောင်းမခံရအောင်တော်ရဲရမကောင်းကြောင်းတွေအကုန်ကြီးရတယ်အဲ့တော့ကိုယ့်ရဲ့စိတ်အမှန်နဲ့လာခဲ့တော်လဲပဲကိုယ့်ရဲ့စိတ်ခံနိုင်အောင်ပြင်သွားပါစိတ်ခံနိုင်အောင်မရှိလို့ရှိရင် ခမရတို့ဒီရွေချက်မှန်တော်လဲပဲခမရတို့ရဲ့စိတ်ဖောက်ပြန်မှုကြောင့်ခမရတို့ကိုယ်တိုင်တလားအတွက်မှာတလံဖြစ်သွားမယ်အဲ့ဒါကိုလည်းပဲအင်မတန်သတိကြီးဖို့လိုအပ်ပါတယ်ခမရတို့သွားမယ်လမ်းခီးဒီပန်းခင်းလမ်းမဟုတ်ဘူးအင်မတန်ကြမ်းတမ်းတယ်အင်မတန်ခက်ခဲတယ်အဲ့တော့သို့တော်လည်းဆက်အနာချင်းအောက်မှာတော့မနေရဘူးပေါ့ခမရတို့ရွေချက်တကယ်ရှိတယ် တကယ်တော်လာမယ်တကယ်ခံချမယ်ဆိုရင်တော့ခမရတို့ပြင်ဆင်မှာသွားပါဒါပေမဲ့အဲ့ဒီရွေချက်ကိုမပြောက်စေနဲ့ခမရတို့ပြန်ရောက်လာတဲ့အချိန်ထိအဲ့ဒီရွေချက်ကိုထားနိုင်ရင်သွားပါအဲ့ဒါသတိအင်မတန်ကြီးဖို့လိုအပ်တယ်သတိမကြီးဘူးဆိုရင်ခမရတို့ကိုယ်တိုင်တလံဖြစ်သွားမယ်ဒါပေမဲ့တခုတော့ရှိတယ်အခုဒေါ်လာရေးဒီ88ဒေါ်လာရေးနဲ့မတူဘူး
A good dollar yedi, kaba a tie wine go dang up, bawin, loka and beanie dot dollar yip. Taja, 88 dollar yellow, no yang dom home. A good dollar ye jaw, sit down at that wine, sa anachin, a yada anachin, a anachin, send the jeep don doma. That's the jarry. Now to go at your number, but I cannot tell you on it, come out of Loya Kayalwe or Lumuji say chopper. The show will I charge you, my chummy. ตาตรีถ้าบ่อยันลัวเด่นเนาะกูก็ลูမျိုးยิเสร็จชิมาไม่ติดอะไรคาจ่าတော့ခမားတို့ကညုံမောင်းအစိုးရဖွဲ့ပြီအဲ့မှာညုံမောင်းအစိုးရထဲမှာမွတ်စလင်တွေကနှစ်ယောက်ထဲမယ်ခရိယန်တွေကနှစ်ယောက်ထဲမယ်ဟိန္ဒူတွေကတစ်ယောက်ထဲမယ်ဘုရားဘာသာတွေကသုံးယောက်ထဲမယ်ရှမ်းတွေကနှစ်ယောက်ထဲမယ်ကရင်တွေကနှစ်ယောက်ထဲမယ်ကချင်တွေကနှစ်ယောက်ထဲမယ်ပြီးရင်ဘာပြောမလဲကျွန်တော်တို့ဒီလူမျိုးရေးမခွ
Kamaro ne alwan do, kamaro lolo kailo gong do, kamaro tuya lu suta do, no te. So ya, bo uzizen ne asura dia da pielame. Pedre asura mohobu. Aro, pedre asura piao, the gay go, bene yaiba. Ti soba. Kamaro ye, nalon darima, pedre asura mapienda muso ye. Kamaro tabi name. Da kamaro ye, kamaro go three beta. Did the jama nine dobi and garo de, garo ye lumoji warana die. Garo ocho beso de, a twig or tie. Kamaro, taper jagi, but not that nasapo name. Pajaroso di, a twig call, kabaya lamacano. Elo, only a charge you, kabaya lamacano. Arilo, chigan deario, titavo luadi. Lumiozu de pite, did a dying dalo, call candia a do, lumiozu de. I lumiozu de begaleve, chinile naleva. Di lumioa, piami lumio doi leve, lumioji, asuya puello, mayaro wu. Kamaro machone. Ye didn't run a bubama. Puello mayaro, drop point, drun name. A china bushide. Era jaw. Kamaro begaleve, dang the yarine. Ah, garo di lo la yola ye. Drode bebia, ocho domalalo, machobani. ລາຈောက်ສາມລົວດອກຄັກກາລະອະເນຖາຍະປາວຶງຈິອະເນຖາຍະຕີສောက်ຖ້າຜູ້ຍະກະບາຍັນດຍາຕີສောက်ຖ້າຜູ້ຍະກະລູມືຈີວາຣະເພັກໂຕ້ກວິນກໍບໍ່ຊິຕ້ວຍຍິນຕ້ວແດອົສຸນາເມອັນລະມາຈောက်ບານະຍແດດິນິພ່ແບຍແດດິນິປູບ້ອງມາໂຕດໍຢູດາຜູ້ເຊມົດລູໄງງາຍີຕະມາລະຢູດາຜູ້ເຊມາປີດູລະຊ້ານາເມປີດູລະໂຕດແມປີດູລະຍິນຍົມ နိုင်ငံရေးသမားတွေကောက်ချက်နေမယ်နိုင်ငံရေးသမားတွေငွေမဲ့မယ်နိုင်ငံရေးသမားတွေကရတဲ့အကောင်ပေါင်းပြီးတော့ပိဿလှုပ်စားမယ်ဆိုရင်အဲ့ဒီကောင်တွေတရားခံဖြစ်သွားမယ်ကျွန်တော်သတင်းရပါတယ်ကျွန်တော်သတင်းရတယ်ကျွန်တော်မှအောက်ရှိသတင်းတွေအများကြီးရှိတယ်ဒီနေ့အင်နယ်ဒီပါတီမှာတက်တက်ကြွကြွလှုပ်ခဲတဲ့မျိုးဘဝအကောင်တွေဒီနေ့စက်တက်နဲ့ပေါင်းရရှိတယ်ဒီနေ့ဒီနေ့သတင်းရတယ်အဲ့တော့သူတို
ကျွန်တော်တို့ကျွန်တော်တရင်ရတယ်လို့ခင်ဗျားတို့လက်ရမယ်အဲ့တော့ခင်ဗျားတို့မှာလဲပဲငွေရအောင်နိုင်ငံရေးလှုပ်ချင်းဆိုတာထက်တိုင်းပြည်ကောင်းစားအောင်နိုင်ငံရေးလှုပ်ချင်းကိုခင်ဗျားတို့နှလုံးသားမှာထားပါငါတော့အမှတ်ဖြစ်လာရင်ဘာတွေလှုပ်သွားမယ်ဘာတွေလှုပ်ဘာကွင်းရှိတယ်ညာကွင်းရှိတယ်ဆိုတာခင်ဗျားတို့မေးလိုက်ပါအဲ့ဒါကြီးကခင်ဗျားတို့ကိုအခုဒီနေ့ဒုက္ခပေးသွားပြီအဲ့ဂွေန
proposal not go, my name like bad. Proposal Luade, time be to Domo Luada. Time be a lure dread. Bevo, Camo, Lazare, Disobo. Diseozuo, a pia typo de Luada. Camaro, a sea wearing my biare tome, be Ungadona, a sea willowaman, a mangadon project de Madanuri Bluaba. Dari Alonga, Camaro de Rocco winning. Aro, Arari with the Rigi Tabo Luade. A good boy, Giga. But do bear Baba Mababa, Omime. General, but Jacara Biobare, Dinilis Yabish go draw. Taukane, Abbey Bari. Camaro de Pueba, a soya be Pueba. A gay, Camaro, Lenny Gallo, Mapua Wusoye. Be do be dama chas on Dabu, Camaro chas on Dama.
democracy ကို လိုချင် တော့ ပြည်သူ ပြည်သား ကြဆုံ သွား မှာ မရှိ ဘူး ခမရာ တို့ ကြဆုံ သွား မယ် ပြည်သူ ပြည်သား အပါဝင် နိုင်ငံ တကာ မှာ ခမရာ တို့ က ပလင် A ဖြစ် နေ တယ် အဲ့ ပလင် A ကို အရင် တိဆောက် ပေး နေ တယ် ဒါပေမဲ့ အဲ့ နိုင်ငံ တကာ မှာ ပလင် B ပလင် C ရှိ တယ် ငါ တို့ က legitimate ဖြစ် တယ် ငါ တို့ အပြင် နောက် ထပ် ဘယ်သူ မှ ကြော် လို့ မရ ဘူး ဆို တဲ့ စိတ် မျိုး မ ထား ပါ နဲ့ နိုင်ငံ တကာ အတိုင်း ဝိုင်း မှာ ပလင် B ပလင် C ရှိ တယ် ဒါ ကို ခမရာ တို့ သိဖို့ ဖော် ပြော လိုက် တာ Eh, di ni amat cahal, dalam ni sih. Inal di dek ala sih dek. Win-win teori tu, di sabo jual ni. Win-win teori. Jono nasong na biasa le, lu neji ne me, miaji miame. Pemain ni bi lu le ten bi tu, miaji lu le go cincau be. Pilih balo mana? Kau misa jadi biasa ni me, bojo mui me online go, tu kajo loji, kajo tabi lai me, ngan ni sene. Pilih. ก็เอาซะสู้จีโอตะปรัดตีไปไล่มั้ยไอ้หลอนอู้นะเป็ดปีแล้วเนี่ยลั่นจอกหนีมั้ยสุดแล้วอกาวนี่จ้าเนี่ยอิมตันออนนะลุงหนาโบกาวเนี่ยอิมตันออนนะลุงหนาโบกาวเนี่ยไอ้หลอหลุမျိုးนี่ရှိတယ်ဒါကျွန်တော်သိတယ်ဆိုခင်ဗျားတို့ပါတီဂျွေဝင်ချင်းလည်းသိနေပြီဒါခင်ဗျားတို့ပြတ်ပြတ်သားသားအရေးယူဖို့လိုအပ်တယ်နောက်တစ်ချက်ပြပမာရောပြတွဲမာရောတချို့တော့ဇဝေးသွားကောင်းနေရှိတယ်အာဆီယံနဲ့ကညှိပေးမယ်ဟု
ကြီးပေးရင်ねဂရီးပေးစကားပြောပြောနိုင်တော့ပြောရင်ねဒီနေ့ကျွန်တော်ရဲ့ live ပြောခြင်းကိုညှိကိုချုပ်ပါတယ်ဒါတိုင်းပြီလို့ကျမ်းမာချမ်းသာကြပါစေဒီမိုကရေစီကိုအမြန်ရပါစေပြီးတော့စစ်အာဏာရှင်စနစ်အမြန်ဆုံးပျောက်လွင်သွားပါစေလို့ဆုတောင်းရင်ညှိကိုချုပ်ပါတယ်အစ္စလာမုအလัยကွမ်ဝါရမတူလာဝဘရကာတူ